တဲဆရာမအောင်တဲ့အကြောင်းရင်းကတခုပဲရှိရဲ့တခုပမာအလုံးစားတယ်လို့တခုလိဟင်းသွားတာပါအကဲတဲတဲ့အမှုပညာလုံးမလုံးဆိုတော့တဲဆရာအောင်မှတေးကြပါဆိုတော့တဲငငယ်လေးကအကြောင်းမှစာရမ်းတော်ပါတယ်1 2 3ပဲမြင်နေပါတယ်မြင်ရောဆရာအောင်မှလည်းဟုတ်ကဲ့ပြန်ဖြည့်ဖို့ရှိတာတချို့လိုအချိန်50အောင်ဖြည့်လိုက်ပြီဟုတ်သမီးဖြည့်မှာပါဖြည့်လည်းဖြည့်ချင်ပါတယ်ဒါပေမဲ့အချိန်ခါခွင့်သင့်လို့ရှင်တော့သမီးပြန်ဖြည့်ဖို့ကြိုးစားပါတယ်သမီးကိုဆယ်ရက်မအောင်လို့အရန်နှိမ်နိုင်ကြတယ်သမီးရန်ဝမ်းနေရပါတယ်ဒါပေမဲ့ခုနှစ်မှာလည်းဆယ်ရက်အောင်ခြင်းတွေလည်းထွက်သွားပြီဆိုတော့အောင်တဲ့လူတွေလည်း congratulation ပါမအောင်တဲ့လူတွေလည်း congratulation ပါလို့တရားပြောချင်တယ်ဘာလို့လဲဆိုတော့အားမလျှော့ပါနဲ့ဆက်ကြိုးစားလို့ရပါတယ်မအောင်လဲစိတ်ဆင်းရဲစရာအကြောင်းမရှိဘူးကြိုးစားဖို့အခွင့်အရေးတွေအများကြီးရှိတယ်။ဘာလို့ဆိုတော့လူ grand ကြိုးစားနေစိတ်ရှိဖို့ပဲအရေးကြီးတာ။ကြိုးစားရင်မရှိဘူးဆိုတော့ဘာမှလုပ်လို့မရတော့ဘူး။ဆိုတော့အဓိကကြိုးစားခြင်းစိတ်ရှိလို့ရှင်ချတာချဆက်ဖြည့်မယ်ဆိုရင်ဖြည့်မဖြည့်ဘူးဆိုရင်မဖြည့်နဲ့။အဓိကမိဘကိုလှုပ်ကြွေးပြုနိုင်မှုအရေးကြီးတယ်။ကိုမိဘကိုလှုပ်ကြွေးပါတရားထားလို့ပြောချင်ပါတယ်ဟုတ်။ဒါတော့ဒါနှစ်တိုင်းဟိုကတော့လူအောင်ပုံလေးပဲဒါနှစ်တိုင်းဒီချိန်ရောက်လို့ရှင်လေဟိုအဲ့ဆန်ပြဆန်နဲ့ပတ်သက်ပြီးတော့ပြန်တဲရောအောင်ဖိုက်ကြရတယ်နော်အဲ့ပေါ်တဲဘလိုလေးခံစားရလဲထုံးဆိုလို့ရှင်အမြဲနှစ်တိုင်းလို့ထိုးကြလူလေးအောင်ပြည့်ရဆိုတော့အဲ့ပေါ်လေးပြကြရအောင်ဝမ်းသာပါရဲ့ဟိုတတိယဆယ်ရက်မအောင်တဲ့လူကိုတတိယပြည့်ရအတွက်တကယ်ဝမ်းသာပါဘာလို့လဲဆိုတော့ဒါဒီတဲကို remind လုပ်ပေးနေတာကဆယ်ရက်ပြန်ဖြည့်ခြင်းနဲ့စိတ်ကိုပေါ်အောင်လုပ်ပေးနေရလို့ခံစားအခုတဲအသက်22နှစ်ဆိုတော့ပြန်ဖြည့်ဖို့အချိန်မီလောက်တည်းရလို့လည်းထင်ပါတယ်။စာကြက်နိုင်တဲ့အုံနောက်ရှိတည်းရလို့လည်းတည်းထင်ပါတယ်။ဘာဆိုတဲခုလက်ရှိအောင်မစညွန့်နေဖတ်နိုင်တည်းရကြက်နိုင်တည်းရဆိုတော့လေသူတို့ remind လုပ်ပေးရလို့ခံစားရတော့ဝမ်းသာပါရဲ့အမြဲနှစ်တိုင်း remind လုပ်ပေးပါလို့တဲကိုဒီဆယ်တန်းကြာရနဲ့ပတ်သက်ပြီးတဲပြန်ဖြည့်ဖို့အတွက်အားတစ်ခုရတော့ဟုတ်ကဲအဲ့တော့ဒါပေါ့ကိုကဒါပေါ့နော်ဆယ်ရန်ကိုဒါကံမကောင်းတော့မအောင်ပြီပဲကိုကဒီ professional တခုမှကောင်းကောင်းရည်တည်နိုင်တယ်ပေါ့နော်ဒီကိုကလူလည်းပို့တခြားသူတွေထက်ပို့ရှာနိုင်တယ်ပေါ့အဲ့ပေါ်ကြောင့်ပဲကိုကဘယ်လိုလေးပုံပြရမလဲအဲ့ဒါလည်းပတ်သက်ပြီးတော့ဘယ်လိုပြောရမလဲတဲဆယ်ရန်မအောင်တဲ့အကြောင်းရင်းကတခုပဲရှိရဲ့တခုပမာအလုံးစားတယ်လို့တခုလိဟင်းသွားတာပါအဲ့တော့အကဲတဲတဲ့အမှုပညာလုံးမလုံးဆိုတော့တဲဆယ်ရက်အောင်မှတေးကြပါဆိုတော့တဲငငယ်လေးကအကြောင်းမှစာရမ်းတော်ပါတယ်1 2 3ပဲမြင်နေပါတယ်ဒါပေမဲ့တဲအမှုပညာစလုပ်တဲ့အချိန်ကစပြီးတော့တဲကဟိုးနောက်ဆုံးကိုရောက်သွားတယ်အစင်ဟာဆိုတော့အိုက်ခရရတဲတိလိုက်ပစယ်ရက်အောင်ဘာလုံးဝမဖြစ်နိုင်တော့အာယုံတစ်ခုစိုက်ဖို့ဆိုတော့ဘာလုံးမဖြစ်နိုင်တခုပဲလုံနိုင်မှတခုပဲအာယုံစိုက်နိုင်မှအဲ့တခုကအောင်မြင်မှဆိုတော့လीဆိုတော့ဘာပဲပြောအခုတဲအာယုံစိုက်လိုက်တဲ့အလုပ်တစ်ခုကတဲရဲ့မိသားစုကိုရှာကြွေးဖို့အတွက်ဖြစ်သွားတယ်အဲ့အတွက်တဲအယောင်ဝမ်းသာတယ်ဆယ်ရက်မအောင်တိတိုင်အောင်လဲတဲကိုတဲအရန်ဂုံယူရဲဂုံပြုတ်ရဲကိုယ့်ကိုအမြဲချီချူရဲငါဒီငါမိဘမှာလှုပ်ကြွေးနိုင်တာပဲဆိုတော့စိတ်တည်းတစ်ခုတော့ဒါဂုံယူစရာတစ်ခုပါဟုတ်ကဲ့တဲကိုမေးတင်တာလေးဒါအေးကူလေးကိုဟိုမဲဖောက်ပြရလေးလဲရှိရဆိုတော့ဒါဘယ်လိုမျိုးကိုယ့်ရဲ့ပုံစံချက်မှာဒီအိမ်ထဲမှာနေရတဲ့ကာလမှာပျော်ရွှင်အောင်လဲဖောက်ပြရလို့မလဲဆိုတော့အလုံးကတဲရဲ့ညီကိုမောင်နှမတဲရဲ့သားသမီးလိုပါပဲအကုန်လုံးကိုတဲကတဲတို့အိမ်မှာလူကြီးရကြတော့တဲရဲ့ကိုရွှေထူးရဲ့ပဲရှိရဆိုတော့တဲတို့ကအားလုံးကိုထိန်ရာဖြစ်တော့ကြောင်မလို့အားလုံးကိုကိုယ့်ရဲ့မောင်နှမအရင်လိုသားသမီးလိုသဘောထားပြီးအားလုံးကိုဗီယူဆိုင်ပေးရမှာဟုတ်ဝေးတော့ဘုံမောင်နော်ကျေကျေပါတော့ရပါပြီအာဟိုရာကြည့်ရပြည့်တဲ့ဒီကဝမ်းနာကြတယ်ကြည့်ပြီးရွှေမကူတန်းအဲ့ဒီသူတို့မဲပါသူတို့ပြောသွားတယ်ဒီနေ့ခါဘယ်လိုလေးပြီးပြီးဖြစ်ရတော့ဟောဒါကတော့အတိုင်းထက်လုံးပေါ့ဘယ်လိုပြောရမလဲတဲရဲ့သားသမီးတွေလိုပါပဲတဲတဲ့လည်းငယ်လေးကလေးတွေကောင်းပါအဲ့တော့တဲရဲ့ညီမလေးလိုသားသမီးတွေလိုဖြစ်တဲ့အကြောင်းလေးသူတို့ပြောရင်တဲပြောတယ်ဒီကတဲပြီးနောက်မှာရှိတဲ့လူတွေအားလုံးကိုပြောစီချင်တာဒါပါပဲ